玩了十几万啊！你今天在这里过来的？哦，我今天在这里玩啊！啊，你们今天在这里玩了十几，多难十几啊！有没有？你也没有，地单没有，还欠没有？啊啦？都批进来钱？批啦！批啦没？都包进来钱？包啦！包啦没有？都多不了嘛？多难没批呢？喏，老难没批呢？喏，毛难没批呢？喏。关注了呀，你要不孤独人的娃娃，孤独人的娃娃，他讲那那个天气的是某个说的呀，对吧？他还说要乌兰乌里的，他们讲孤独人么？孤独人罗尼的，孤独人在那嘛？孤独人是别宝马，阿里亚是个宝物呀，是吗？他们有没有公路阿鲁玛巴里？孤独人的呀，他这样子的问哪个问哪个？你是的，你哪里哪个？我哪里？这样开哪个了？开哪？他们那些老板变成这，反正老板那边对应，老板嘞批发卖哪嘞，多大嘞批发卖哪嘞，毛汉嘞批发，他叫毛不说了，别人研究了，这还叫乌拉古，你看老板批发么叫呢，没地来买是吧？多大批发么叫呢？毛汉批发么叫呢？我跟哪一？批发叫你嘞批发呗。好了，马上就来了，不如这里。他老大没地方呢，黑家嘛，辛苦上下吧，这六百多票，反正我也摘了老票。今年不如这步，老大没地方，太阳了，我们打了你啊！现在我不怎么表现，好不来？台上那个阿都没办法，你给我们忙了点。你看表现啊，这是什么个说的呀？他感觉好难的，他们那个老大没地方的讲呢。没地来嘛？啊，没地来就叫我们把地拿来，是吧？没地来就是不，多少拿，多少多少拿，多少拿多少来，那多少包在哪里？那农民呢？多少地拿来？是吧？没庄稼，没地来，没收稼，没地来，没压稼，没地来，来都没压稼，没地来，田里头空都没压稼，没地来，田里头没七八呀，没地来，去哪打八路？五八来，五八能出来吗？田里来没都压稼，没地来，去哪打八路？五八来。你了，那地了嘛？我讲了嘛，奥地达、西地达、标地达、苏地达、美地达、约地达，维园地达的、北开地达的，楼地来了，八零幺，八零幺啊！俺那晚上我六点秒在吃小巴拉来了，没人，孤单的过来谁？我没来了，他讲我不说你啊，多大的妈妈叫你，没地来嘛？没地了，我老早从那个九龙家那里，俺来。买大家们都讲了，对，大屋子嘛，有可能给人安个一样而已啊，对吧？他现在这个不如这样子看来个没戏了，哦，蘑菇说了这样一个太干，我嘛没戏的了，都麻子一大都把都麻了，这样子看你吧，就爱装了，心里就突麻突麻的。他们蘑菇说了这样，他妈妈哦，我不给你拉你拉过，所以呢，书包没有嘛，这样的拿着，这样的看见了，不就落地，没单安的呢。地给了我呢，所以铁路把地我，他亲戚有些没拿钱啊，他们不如事业这样子看喽，我到那这样子看喽，我们东那路这样子看喽，都干没有来了，朋友，你莫说的铁路把地了嘛，怎么办？都弄到外头弄，莫不说的也不要好啊。后来呢，莫不没有办什么事呢，到外头弄好嘞。后面的人就说了些，人就拿着这些就把它说了便宜啊，搞笑，蛮灵有的。万里面当我是边上那嘛，哎嘛，十里路嘛，对某个交警嘛，管喏，没拉带某个交警嘛，所以啊，上里路实在，哎嘛，这样好的。那个万里面五七岁的嘛有嘛，五七岁的嘛，挂里路嘛，抓里路嘛，所以这样好，好家里路不给。阿拉回头几个来看的，某个万里，某个万里，某个万里呢？啊，那个人家嘛，人家回头的娘娘娘里面嘛来的，所以抓里路嘛。为嘛这样的不好比呢？阳光家的时候比较热，他看嘞，抓来的。通过了超市的过年，通过了超市的过年也回落地，过年也可能啦，干的比较忙，所以啊，十来也可能啦嘛，去挖手工嘛。通过超市的过年也挖手工嘛，俺们说比较有爱干嘛，把里边活，那那弄啦，清明那边，俺们还是到那一大爷。看见他妈有你嘛？啊，爱干嘛干嘛，我爱我就管就行嘛。
ဆိုတော့ဘုရားကြီးကအဲ့မှာရေကောင်းကပြိဿကုတန်တိုင်းကိုဥအောင်ဇံဝေးတို့အစရှိရခြင်းဒီတကားတွေကိုသစ္စာတရားခန္ဓာဉာဏ်ပြောင်းဥပ္ပတ္တရားတွေဟောတယ်အဲ့တော့ဆိုတော့ဘုရားကြီးဟောတဲ့တရားတွေအဓိကဟောချက်ချက်ကတော့ခဏပဲတွေ့ရတာဖြစ်တယ်ဆိုတော့ဘုရားကသစ္စာဉာဏ်ကိစ္စဉာဏ်ကတ္တဉာဏ်ဆိုတဲ့ဓမ္မနုပ္ပတ္တနာရှိပွားမှုကိုဆိုတော့ဘုရားကြီးကျေးဇူးပြုတော်မူသွားခဲ့တယ်အမှန်တော့ရရလောက်အချိန်လေးကိုမနေ့ပိုင်းဆိုတဲ့ညနေပိုင်းဆိုအလုပ်တယ်လို့ပြောညဆိုရတာသစ္စာလေးပါဆိုဆိုရင်လည်းလို့ဟောပါလားမှန်တမ်းနေပိုးလို့ရှိမှာခွေးညရှိတယ်အဲ့တော့ဆိုရင်တက်တော့ကြရရှိမှာရန်ကုန်တစ်ခေါက်ပဲရောက်တယ်တစ်ခေါက်ပဲဆိုရင်တစ်ခေါက်ပဲရောက်တယ်ခေကောင်းအဲ့တော့ရန်ကုန်ဥတန်တိုင်းကိုဦးအောင်ဆောင်လို့ညအောင်ကျင်းလို့အစားရှိတာပြန်အဲ့ဒါအမနာကုရာကြီးကိုရိုက်လိုက်လာပြီးတော့တရားနေတာအဲ့ဒီမှာဒါကြိမ်ဥဒ္ဒနာနဲ့မြန်မာတို့စတဲ့အရင်မှာနော်ဒီဒကာကြီးတွေကိုကျေးဇူးဆောတော်ဗျာကြီးကစိတ်ဓာတ်ဥပဒနာရှိပွားနေအသေးစိတ်တရားတွေခါပြန်ပြီးတော့မှအမရကုရဏမှာထပ်ပြီးတော့မှဟောတယ်။ဘာလို့လဲဆိုတော့အလုံးအလုံးစဉ်းစားကြည့်တယ်လို့မကောင်းတဲ့ဒုစရိုက်တွေလွတ်တာပဲဖြစ်ဖြစ်ကောင်းတဲ့ဒုစရိုက်တွေလွတ်တာပဲဖြစ်ဖြစ်ကောင်းမှုမကောင်းမှုလွတ်တာဆိုတာကလေဒီကောင်းမှုမကောင်းမှုလုပ်ရရင်ရှင်းတာဥဆောင်တာဘယ်လိုလဲစိတ်စိတ်ကဥဆောင်တာဘယ်လဲစိတ်ပါဒါကြောင့်မလို့စိတ်တေနမြေတိလောကစိတ်တေနပရိကတ်တိအရာရာစိတ်ကဥဆောင်နေအရာရာဘုကဥဆောင်စိတ်ပါဥဆောင်ပါဘုရားစိတ်ကဥဆောင်တယ်နော်ဒါကြောင့်ကိုယ့်ရဲ့ဝိနည်းမှာလေဒေါသစိတ်မနတာစိတ်မတို့ချင်တာဘာတိပါကတော့ဒီပါမဒေါသစိတ်လေးပေါ်လာလဲဆိုရင်ဘယ်နေရာပေါ်ပေါ်ပေါ့ဗျာသွားရင်းနဲ့လေဒေါသစိတ်လေးပေါ်ပေါ်ထိုင်ရင်းနဲ့လည်းဒေါသစိတ်လျောင်းထိုင်ရသွားဆိုတာလေးပါးသောအရာကမ္မထံမှုဣရိယဘုတ်ပြီဟုတ်လားရရဲ့ကမ္မထံကိုထိုင်ကမ္မထံလို့ဆိုတာအဲ့ဒါကဘုရားတို့ဒီပရိပတ်တိလောကမှာတော့ရဲ့ကမ္မထံကမတ္တရတ္တကအထည်ကြီးပြကမ္မထံကကာမထာနာကာမတော့ဥပဒနာကိုထာနာတော့အဖြစ်ကလေးရရတဲ့ဆိုတဲ့အထည်ကြီးရပါလို့ပညာပညာတော့ဥပဒနာပြည့်ရှိလို့မြင်အောင်ရှုရင်ပါလို့ကမ္မထာရှုရင်ပါလို့ဘာကြောင့်မလို့ယတ္တာကိုယက်ကမ္မထာလို့တုံးဘူးယတ္တာကိုဣရိယပဋ္ဌာဣရိယပုဂ္ဂိုလ်တုံးလားရှင်းလားဒါကြောင့်မလို့ကမ္မထာဆိုတာမြန်မာလူပြန်ရင်ပါလေအရှုခံတရားမြန်မာလူပြန်ရင်ပါလေအရှုခံတရားဆိုတာဘာလဲလို့မေးရင်ပရမတ်ဝိပဿနာစစ်စစ်ရဲ့အရှုခံတရားကဘာလို့ပရမတ်ဒါကြောင့်မလို့ဓမ္မတက္ကတိပါဠိတော်ကြီးကနိတ္တနိစ္စဝတ္ထာပါနိတ္တနိစ္စဝတ္ထာပါနိတ္တသတ္တလုံးရတန်တဟောဟန်နမိတ်ကိုနိကိစ္စရမိမိရဲ့အရှုခံအာယုံမှာဘယ်ပုံတရံမှာအပေါ်စောပုံတရံတွေကိုအာယုံပြီးတော့ရှုရတယ်ဒါကမတ်တည့်ရတဲ့ဆိုတာပါလေအထယ်ပုံတရံရှုလားရှုပါတယ်ထိုင်နေလဲမှာတော့အထယ်ပုံတရံရှုလားရှုပါတယ်တွားနေလဲမှာတော့အထယ်ပုံတရံရှုလားရှုပါတယ်တယောင်းထိုင်ရသွားလေးပါတော့ပါတယ်ဣရိယတော်ဣရိယအာလိုပါလိုပါလေလျောင်းထိုင်ရသွားလေးပါတော့ကမ္မထာမပါဘူးလို့ဟုတ်လားလေပါဠိတော်တိုင်ပါပါဒါပြင်ကမ္မထာဆိုတာပါလည်းမရှုနိုင်ရကမ္မထာနာတော့ပါလေရှုနိုင်ရပါအမင်းဝိမသနာရှုမဲ့ယောဂီတို့ရဲ့အရှုခံတရားကိုတော့ပိုင်ပိုင်နဲ့နဲ့ချင်းချင်းချက်ချက်လေးတိတောက်တော့မလို့လားတော်ပါဘူးဝိပဿနာစစ်စစ်ရဲ့အရှုခံတရားကပရမတ်ဝိပဿနာစစ်စစ်ရဲ့အရှုခံတရားကသမထရဲ့အရှုခံတရားကပညာသမထရဲ့အရှုခံတရားကပညာဝိပဿနာရဲ့အရှုခံတရားကပညာရှင်းလားဒါပြန်လို့ကအဲ့ကထိုင်နေရက်နေတွားနေတာကအဓိကမှချောင်းမိမိနှလုံးသားထဲမှာပေါ်လာတဲ့လောဘစိတ်ဒေါသစိတ်မောဟစိတ်ကုသိုလ်စိတ်အကုသိုလ်စိတ်မာနစိတ်အတ္တစိတ်ဆိုလိုတာကကိလေသာစိတ်ကုတ္တနာမှာပေါ်သွားတဲ့အဲဒီစိတ်ကလေးတွေစိတ်ကလေးတွေစိတ်ကလေးတွေကမတ္တိရေးချာဟုတ်လားအဲ့တော့ဒီစိတ်ကလေးကလည်းပေါ်လာလို့ရှိရောကုသိုလ်စိတ်ပဲဖြစ်ဖြစ်အကုသိုလ်စိတ်ပဲဖြစ်ဖြစ်ဒီစိတ်ကလေးပေါ်လာလို့ဆိုဘယ်မှာပေါ်လာလဲမောဟထိုင်နေရင်လည်းမနှောင်းပါပဲရက်နေရင်လည်းမနှောင်းပါကြွားနေရင်လည်းမနှောင်းပါလျှောက်နေရင်လည်းမနှောင်းပါအရေးကြီးတယ်ခရင်တို့ကတွားနေရင်လည်းဝိနည်းကနေတော့နှလုံးသားထဲမှာဒေါသတွေဖြတ်ကလေးပေါ်လာရင်ဩဒေါသစိတ်တွေလာတာသူတူပြလိုက်ပါကိုယ်ရင်းနဲ့ပေါ်ရင်ဝိုင်းနေရှုရှုကြတယ်ညာဒေါသစိတ်လေးပါလားလို့သိရင်ရှေ့စိတ်ကိုနောက်စိတ်နဲ့ပြလာပြီးပြန်ခါ
ရှဲစိတ်ကိုနောက်စိတ်နဲ့ပြီးလာပြီအလုံးတော့ပါလားဒါကြောင့်လို့တာဒေါသစိတ်တံမှာတာဒေါသစိတ်တံတိပဇာနာတိပါဠိတော်ကဒေါသစိတ်လေးပေါ်လာတော့ဒေါသစိတ်လေးပါလားလို့ပြန်လိုက်တယ်ဒီပြင်းနော်အဲ့တော့တိလိုက်တဲ့အတွက်ကြောင့်လို့ဒေါသစိတ်လေးပါလားတိလိုက်တာဒီသမထကမ္မဟုတ်ပြီနော်အဲ့ဒီဒေါသစိတ်လေးပါလားလို့တိလိုက်တဲ့အချိန်မှာဝင်းနဲ့မှာတိတဲ့စိတ်ပဲရှိတော့တယ်ဒေါသစိတ်ကရှိတော့အဲ့လိုနိယမအဖြစ်ဧကံစိတ်တတမာယုတဧကံကဘာသောစိတ်တစိတ်တိတမာယုတတဌာနဒီ၌ကောင်းစွာဖြစ်ပေါ်၏ဌာနတစ်ခုထဲမှာစိတ်နှစ်ခုပြိုင်ပေါ်ရုံထုံးစံရှိပါဘုရားဒေါနာစိတ်လေးပေါ်ရင်လည်းကမှာပေါ်မှန်ပါဘုရားတိတဲ့စိတ်လေးပေါ်ရင်လည်းကမှာပေါ်မှန်ပါဘုရားမနောဆိုတာဟာရယဝတ္ထုဟာရယဝတ္ထုဆိုနှလုံးသွေးခုံလုံးရှိတဲ့နှလုံးသွေးခုံလုံးရှိတဲ့နေရာဆိုတာယဉ်ကျေးတိချောက်တင်ရနော်တတိချာချောက်တဲ့ဘယ်စိတ်လာလာဖြစ်တဲ့ဆုဘယ်စိတ်လာလာဖြစ်တဲ့ဆုအဲ့လောက်ကလေးကလည်းတော့နားမလဲတကယ်ကနားမလဲပါနားလေတယောင်ယောင်နဲ့နားမလဲပါဒီလိုနဲ့ယောဂီမှာတရားစကားကိုလည်းယောဂီမှာဦးလေးချာလက်ခါတယ်ဝယ်လိုက်တဲ့ရေးသားကအချိန်ချင်းဝင်လာနှစ်ဒီလာကြာသွားတဲ့လောကနဲ့တွေ့ရင်တုံ့ခါနေတာစကားမပြောနိုင်ရမထင်မမြင်လို့လဲမျက်နှာတော်ကြီးတင်းနေရတာလဲမျက်နှာကြီးကပိုလွားတယ်ဒီတာရနောဝိနေလစိတ်ကပြုလို့ပဲမနတာစိတ်မတုတ်တင်တာဘာတတိဝါကရောတိပါသူမျက်နှာကတိတ်ကြည့်တာဟာဆောင်မလားဟုတ်လားဝိနေကဒေါသလည်းပြီးအလိုမချတာရှိလားမျက်နှာပိုသွားတယ်မပြောနိုင်မဆက်စပ်နိုင်မပြောနိုင်ပရော်ဖက်ရှင်နယ်စိတ်ကပုံထားတယ်ပုဂ္ဂိုလ်ရင်းနဲ့အာရတ္တတွန်းမှာရှိအလိုဘောလားဒါကြောင့်လို့အာလို့တော်ပါမယ်သူများဟိုတာလေလို့ညာလို့ရချင်ရမယ်ပုဂ္ဂိုလ်ကိုလေလို့ညာလို့ညာညာဘယ်လောက်ပဲတရားကို၃နိုင်၄နိုင်၅နိုင်ဆက်တိုက်ထိုက်တာတကယ်တမ်းလောကနဲ့တွေ့လာတဲ့အခါကျတော့ဝိနည်းကနေတော့အလိုမချတဲ့စိတ်ကိုပေါ်လာတယ်ဟောတာအလိုမချတဲ့စိတ်လေးပါလားမလိုက်နိုင်ဘူးမရှိနိုင်လိုက်တော့ဘာလို့မျက်နှာရပိုးလာပြောတဲ့စကားလုံးတွေကမမှန်ကန်တော့ဘောဓာရီဖြစ်လာလောဘရီဖြစ်လာမောဟရီပြောတဲ့ကာယကဝစီကံတော့ဖြစ်လာကျန်တယ်ရှင်းတော့မမြင်ရုပ်ကြီးဖြစ်လာဗယံမလာရီဖြစ်လာစကားလုံးတွေကအပေါ်ရှန်နေညာဘေးထွက်ဘောလီညာဆိုတော့တိတ်လုံးမဖြစ်တော့ဘူးဟုတ်လားအဲ့တော့တကယ်တရားတကယ်ကိစ္စနဲ့ကိုယ်ကနေမှာဟောဒေါသအလုံးကြတဲ့စိတ်ပေါ့အလုံးကြတဲ့စိတ်လေးပါအလုံးကြတဲ့စိတ်ကိုမျိုးရှိလိုက်ရှုပြီးတဲ့အခါကျတော့သူပြောစားချင်တာကိုသူပြောတယ်လက်ခံနေအဲ့ဒါအဲ့ကြတော့သူမျက်နှာကကြည်လေးတော့မှဒေါသပြည့်တယ်အဲ့ဒါပြောဒေါသပြည့်တယ်ဒေါသပြည့်တယ်ဆိုတာကစက်နဲ့ညာပြည့်လို့ညာဟုတ်အဲ့ဒါအများကြီးလားအလုံးကြခြင်းအလုံးချခြင်းဆိုတာဘာလဲလက်မိကိတာချစ်ချင်းနဲ့ပြည့်အလိုချင်မုန်းရင်နဲ့ပြည့်အလိုချင်ဟုတ်လားအလိုချင်အလိုမချင်ဒါတည်းကကိလေသာရဲ့သဘောလေးတနည်းပြောရင်အကတိပေါ့ဆန္ဒကတိတရားကတိဒေါသကတိအကတိမောဟကတိအကတိတွေကဝိညာဉ်မှာပေါ်နေတဲ့အခါမျက်နှာမှာပွားလို့အရေးပေါ်တယ်ဒါကြောင့်မှန်ရှိမှပွားပြီးပြုံးပြတယ်မှန်ကပါရေးပြတယ်မှန်ရှိမှပွားပြီးမဲပြတယ်မှန်ကပါရေးပြတယ်ဓာတုကာမပိရူပမိဒိဋ္ဌိဓာတုဓပ္ပတိပါရောရှိလားဓမ္မုံရဲ့ကုန်အပ္ပနဲ့ဓမ္မုံရဲ့အခါကျတော့ရုပ်တွေကခါဆောင်းဆောင်းနေရင်ဘာလို့ကပ်ဒီလိုပြူးပြူးနေရင်ပြူးနေတဲ့ပုံကမှွေးနေရင်မှွေးလို့တော့မပေါ့ဟုတ်မလားဓာတုကာမပိရူပမိဒိဋ္ဌိဓာတုဓပ္ပတိဒီမှာလည်းရုပ်ခန္ဓာကိုယ်ကဝိညာဉ်မှာဘောဓကိရိသာလောဘကိရိသာမောဟကိရိသာပေါ်သွားရင်ဒီရုပ်ပေါ်မှာလာလို့မှဖျားစေတယ်အဘောပါလေဒါကြောင့်လို့ဒေါသစိတ်လေးတွိုင်းလိုက်နေရင်တိုင်တယောက်တိုင်ရသွားလေးပါဣရိယာပုတ်ပေါ့နော်ဘယ်ဣရိယာပုတ်နဲ့ဖြစ်ဖြစ်ဒေါသအားလေဟောထိုင်ရင်းနဲ့လည်းပေါ်မယ်မတ်တရရင်မပေါ်ပါဘူးမတ်တရရင်လည်းပေါ်မယ်တွားနေလည်းမပေါ်ပါဘူး
ตั้วยินเนี่ยแหละปอมมั้ยเลี้ยงนี่จะไม่พอบ่าวดุเนี่ยดอลลาร์ก็ไม่ใช่ล่ะไม่ใช่ครับโลกะดอลลาร์มากิเลสอ่ะไอ้หลูอัจฉิเสร็จน่ะชื่อล่ะไม่ใช่ครับตู้ปอมกินเนี่ยปอมครับตู้ปอมกินเนี่ยเฉยปอมครับตู้ตั้วไปอัจฉิเสร็จรู้ยะล่ะไม่ครับอธิษฐานยอดรู้อ่ะวันนั้นมาพลัสดอลลาร์นี่ปอมไล่ปอมได้เฉยแล้วก็ญาณไล่ปุ๊บเลยท่านสมัติอีအဲ့လိုမှမလိုက်တတ်တဲ့ငါးနိုင်စတဲ့ခိုင်တဲ့လကားလေရှင်းပါမာတိမာတိကုသတိနာဘာလောဘုံရဘောစံနာနာတော့တင်တာဓမ္မနံကတံအကတိတော်လာတိတ်ပါအဲ့ဒါကိုပြောတာဒါကြောင့်ထိုင်ရင်ရှိတဲ့အခါလေရှင်းပေါ့အဲ့ဒါခန္ဓာကိုယ်လည်းကပြောင်းနေတဲ့ဘောတရားလေးတဏှတိမရဏလိုခတိကမရဏလိုဘယ်လိုထိုင်ရင်ရှိမိမှတ်နေတဲ့ခန္ဓာကိုယ်လည်းပြောင်းလဲနေတဲ့ဘောတရားလေးဘယ်လိုအသေးစိတ်အများကြီးမဟုတ်လားဟုတ်ကဲ့လားဟုတ်ကဲ့ပြီလားအခုကစိတ်ဓာတ်ဥပဒနာရှုပွားခြင်းလို့စိတ်ကိုဥဆောင်ပြောနေတာရှင်းလားရေဒါကြောင့်မလို့ဒီစိတ်ဓာတ်ဥပဒနာရှုပွားခြင်းကကဒုက္ခပရိပရာခိပ္ပာယ်ခံခြံခြံသာသာနဲ့ကြည့်ရတယ်မြန်မြန်ဆန်ဆန်နဲ့တရားယူရမယ်ဟုတ်ကဲ့လားရေအဲဒါကြောင့်မလို့ဒါဒိဋ္ဌိစရိုက်များပြီးတော့မှဉာဏ်ထိုင်တဲ့ပုဂ္ဂိုလ်ဟာတဲ့ကုတ္တနာပရစေကုရှုဒေဒီစရာညပြီးတော့မှညာခိုင်းတဲ့ပုဂ္ဂိုလ်ဒီကိုစိတ်ကိုရှိဟုတ်လားဒေဒီစရာညာတယ်ငါမမတမ်းပြီးငါပါလို့လည်းပဲမပြီးနေရာကတနာတဲ့ငါငါမှဖြစ်မှပြရင်ငါမှဒီလိုလုပ်နေတယ်ချင်းငါမှဒီလိုပြောနေတယ်ချင်းအကြောင်းဓမ္မအကျိုးဓမ္မကိုမစင်ချင်နိုင်တော့ငါဆိုတဲ့ဒိဋ္ဌိကဝင်ကတ်လာဟုတ်လားဒီကနမှာငါဆိုတဲ့ဒိဋ္ဌိကဝင်ကတ်လာတော့ငါမှဒီလိုပြောရမယ်။ငါမှဒီလိုဆိုရမယ်ချင်း။ငါမှဒီလိုလုပ်ရမယ်ချင်း။ဣတ္တမမဣတ္တဟမဣတ္တမိအတ္တ။ငါအတိုင်းဝိုင်းမှာငါပစ္စည်းမှာငါရာဓုမှာငါမှငါအွက်စီမှာဟောဒီဒိဋ္ဌိကအကုန်လုံးပြည်တာ။ဒီဒိဋ္ဌိတလုံးရှိသူမလို့ရတဲ့အဖို့ဘာမှမရှိဘူးနော်။သူအကုန်သွားရဲ့။အရှင်တို့ကတရားဟောဆောကတာဒိဋ္ဌိကြောင့်အစံတည်းအပြည့်ဟူပြမှာဒိဋ္ဌိကြောင့်ဟုတ်လားဟုတ်ပါဘူးမာကလီတရားဟောဆောကတာလည်းဒိဋ္ဌိကြောင့်ဟုတ်တော့ဘုရားရှင်မြေဘုရားဟောပြမှာလည်းဒိဋ္ဌိကြောင့်အမလီဒါကြောင့်လို့တတိယဝိယဩမတ်တပ္ပစ္စမနောမတ်တတိသက်ကာယဒိဋ္ဌိပဟနယတတောဘိက္ခုပရိပစီအလုံးစုံသောအကုသိုလ်ရဲ့ကောင်းဆုံးဒါကြောင့်မလို့အခုတို့စက်နှမရဲ့ပထမဆုံးလောဘမှုစိတ်ရှိပါအဲ့ဒီလောဘမှုစိတ်ရှိပါရဲ့ပထမအဆုံးသောစိတ်ကလောဘတဟကတံဒိဋ္ဌိကတံတံမယုတ်တံအတ္တခရိကမိကံတတ္တနာရိကမိကံလို့အဘိဓမ္မာကဒီလိုဆိုတာမြန်မာလူပြန်လို့ဒိဋ္ဌိနဲ့ရှင်တဲ့လောဘစိတ်ပထမအဆုံးအခုတို့စိတ်ကဒိဋ္ဌိနဲ့ရှင်တဲ့လောဘစိတ်ဒါကြောင့်မဟုတ်ဆိုရရတာဒါကကြောင့်ဦးနာခင်ဗျားဝိပဿနာရှိမှုနောက်ဆက်ဆံမှာများတယ်တတိယမှုကိုရှင်းပါဘာတာမမဟုတ်ရလားအရေးကြီးလို့လားအရေးကြီးပါဗျာဒိဋ္ဌိပန္နဗန္နတနာတော့ဒီနာဝုံရှိရတနာတော့ဒီနာဝုံရှန္တာနာတိဒုက္ခပေါင်းစစင်စာကိုရည်လာရည်လာစတဲ့ရတဲ့အကုန်လုံးလိုက်တော့တရားစကားဝင်ပါပဲဒါမှလောရံနဲ့တွေ့တဲ့အခါကျတော့တော့တော့ပေါ်နေတယ်အေဒီမီယာတိခါမရှိအရာနဲ့ညာလာပြီဆိုလို့ရှိရင်တော့ဟာမင်းနိုင်လို့ရတာပဲမင်းနှစ်ကြိမ်လာကြာညောင်းလို့အရေအတွက်တွေကမင်းညာခဲ့ပြီမင်း133ကြိမ်လို့ကမင်းပြောခဲ့တာမင်းရဲ့နှလုံးသားကမပြောင်းနေသေးဘူးလေမင်းရဲ့စိတ်ဓာတ်ကဘာမှမပြောင်းသေးဘူးပါလားမင်းရဲ့စိတ်ရဲ့နောက်မှာမင်းညံမလိုက်နိုင်သေးပါလားမင်းအများကြီးလုပ်နေတယ်ကိုကိုကိုဘာလုပ်ရလဲဆုံးပါဆုံးပါအောင်းဝဲကြီးနဲ့အစိမပြေတာအဲ့ဒါလေးလေအဲ့ဒါလေးဟာဘယ်နဲ့အစင်မပြေပါဘူးဘယ်ဝါလည်းအစင်မပြေပါဘူးသူများမှမဝင်နိုင်နဲ့အဲ့ဒီအစင်မပြေတာဘာကြောင့်ကိုယ်စိတ်ကိုကိုမရှုနိုင်ဘူးကိုယ်စိတ်ကိုကိုရှုနိုင်တဲ့ပုဂ္ဂိုလ်အစင်မပြေစရာအကြောင်းရှိပါဘူးခင်ဗျာအစင်မပြေစရာအကြောင်းရှိအလိုကြလာရင်ဒါကြောင့်လို့ပေါဝင်ခြင်းနဲ့အစင်မပြေဘူးဆိုတာပေါဝင်ခြင်းကောင်းမဝင်ပါနဲ့ကိုယ်စိတ်ကိုကိုရေဝင်ပါလားဟုတ်လားအဲ့ဒီပေါဝင်ခြင်းကြောင့်မချေတတ်ချက်ပေါ်လာမချေတတ်တဲ့စိတ်ကိုပေါဝင်ခြင်းကြောင့်လူကျဉ်းတတ်ချက်ပါအကျဉ်းတတ်ချက်တွေကဘာလို့လဲရှင်းပါလားရှင်းလားမရှိရင်ပြန်ပြောင်းပါ
မရှိပါနဲ့မရှိကံကြောင့်ပါပဲဒါပေမဲ့ကိုယ့်ဘဝတည်းမှာနေနေရတာကဒေသဝင်ဝင်အိမ်မှာနေနေပတ်ဝန်းကျင်နဲ့အားလုံးကပုထုဇဉ်တွေနဲ့တူတယ်ဒေသလာတဲ့ပုထုဇဉ်အတိုင်းဝယ်မယ်အိမ်မှာနေလဲပုထုဇဉ်အတိုင်းဝယ်မယ်ရက်နဲ့ကြော်လဲအရောဝယ်ပဲလုံလုံနိုင်ငံရေးပါတယ်ဒီမျိုးဘယ်လုံလုံလို့ပါလို့ပုထုဇဉ်ပုထုဇဉ်နဲ့ကြည့်လို့တာကျန်းနာလည်းပြီမှာပဲလူညံ့လည်းပြီမှာပဲဘယ်ရည်လိုမျိုးလက္ခဏာအမျိုးမျိုးမတွေ့လိုက်ဘူးသိပါပါဘုရားဘယ်လိုလောရန်နဲ့တွေ့တယ်ဘယ်လိုဇေယျနဲ့တွေ့တယ်အစင်ပြောင်းပေါင်းတတ်ဖို့အလွန်မတန်အရေးကြီးတယ်တွေ့တဲ့လူနဲ့သိအောင်ပေါင်းတတ်ဖို့ဆိုကိုယ်နှလုံးသားကိုပုံပြပြမှာရတာရှင်းလားအဲ့တော့အစင်မပြေတာလေမကြည့်တာလေဘိုင်းဆိုပေါ်လာလို့ဆိုရင်ဘယ်နဲ့မှအလွန်မကြတဲ့ဒေါ်လာစင်ဖြတ်စပေါ်အဲ့တော့ဒေါ်လာစင်ဒီမှာလုံးပြီးလိုက်လို့ရှိရင်ဒေါ်လာစင်ဒီကအပြည့်အော်မရှိတော့ပါလားရှိရတယ်ကအဲ့တော့ဒေါသစိတ်ပဲလို့သိရင်သမထအော်ဒေါသစိတ်ကြီးမရှိတော့ပါလားလို့ပြလိုက်လို့ရှိရင်ဝိပါဒသမထနဲ့ဝိပါဒဖြစ်ပြရှုဆိုတာကဟိုလုံးပြောရတယ်လို့ပြောတာပေါ့နော်အသေးစိတ်နားလည်အောင်ပြောမယ်ဆိုရင်အော်ဒေါသစိတ်ကြီးပါလားပြလိုက်တာဖြစ်ကုန်တယ်အော်မရှိတော့ပါလားလို့ဆုံးပြလိုက်တာကအပြည့်ဆုံးရှင်းလားအဲ့တော့ရှုလေးရဖြစ်ပြရှုဖြစ်ပြရှုတာကအော်ဒေါသစိတ်ကြီးဖြစ်ပြအော်ဒါရစလေးပြည့်ပြည့်အဲ့ဒါမဖြစ်ဘူးကွာမဖြစ်ဘာဖြစ်လို့လဲသူမှမသိတာအဲ့ဒါတကယ်လို့အော်ဒါရစလေးရှိတော့အော်ဒါရစလေးရှိတော့ဒေါနာစိတ်ဉာဏ်မှာဘယ်သူအစားထိုးလဲဒီဉာဏ်လေးအစားထိုးပါဒေါနာစိတ်ကလည်းမနှောင်းမှာပေါ့တိတဲ့ဉာဏ်ကလည်းမနှောင်းမှာတော့ပေါ့ရလားအဲ့ဒါကြောင့်လဲပရမတ္တသုမချိနဲ့အလိုမကျတဲ့စိတ်ကိုခေါ်တာအော်ဒေါနာစိတ်အော်ဒေါနာစိတ်ဒေါနာစီကတော့တိလိုက်တဲ့အချိန်မှာဒေါနာစီလေးချီတော့ဒီချုပ်သွားတာကိုဘယ်သူကတိလိုက်လဲ။ဘယ်သူကတိလိုက်လဲ။ဘယ်သူကတိလိုက်လဲ။ဘယ်သူချုပ်တာကိုတိလိုက်လဲ။တိလိုက်တာကိုပါပဲ။အဲ့တော့တိလိုက်တာလေးချုပ်သွားတဲ့သဘောကိုဘာခေါ်တာလဲ။မိမ့်တာ။မိမ့်တာ။ဘာခေါ်တာလဲ။မိမ့်တာ။ဘာချုပ်တဲ့မိမ့်တာ။မိမ့်တာ။မိမ့်တာ။ဘာမေးလို့ဖြစ်တတ်တာတကယ်အလုပ်လုပ်ရမှာနော်။မှန်ပါဗျာ။အဲ့တော့ကိုယ်လုံးလုံးတယ်မလို့ဘုရားကောလေအာတတိတာလားဗျာအာလုံးလုံးနဲ့နင်ဘာလဲငါဘာလဲခါအော်ဒါအလုံးလုံးလုပ်ရတာပုံနဲ့ချင်းလုံးလုံးအလုံးလေးလုံးလိုက်နင်ဘာလဲငါဘာလဲပုံကြီးပါလားတုံ့ပြန်တာလေဟာပုံကြီးပါလေမေးလေလို့ဖြေခဲ့ရင်တော့အေးအေးစစ်စစ်တိတိနေနေလေးနဲ့ဘသူကမှမထိခက်စေလည်းစကားပြောတာဟုတ်လားရှင်းမရှင်းဟာဒီလိုမပိုင်တော့ဒေါသကိုအချိန်ကပြောရင်အမှားရင်းနေများဝိပန္နာလေးပုတ်ခတ်တာလေးတိုက်ခိုက်တာလေးပြမတာလေးစော်လာအကုန်စိတ်ပါအာလုံးမပါလားအင်းဒါကြောင့်အာလုံးတို့တို့တော့ဘာမှမထားဘူးအဲ့တော့ဒေါနာစိတ်လေးပါလားဒေါနာစိတ်လေးပါလားဒီလိုဒေါနာစိတ်လေးလားအပြည့်ရှုနေညာကအဲ့တော့ဒေါနာစိတ်လေးတာလေးချုပ်သွားတာကိုဘယ်သူကရှုလိုက်တာဘယ်မှာလဲဘယ်ကပြလိုက်တာလဲဘယ်သူချုပ်တာကိုသိတာဒါကြောင့်အဲ့ဒီစိတ်နာလေးချုပ်သွားတဲ့သဘောလေးကိုဘာခေါ်တာအဲ့ဒီအခုခဏချက်တာလို့အခုခဏမြင်လိုက်ရင်ခဏလေး။ဘာနဲ့မလဲ?ခဏလေး။အဲ့လိုဟောမရှိတော့လားရှုလိုက်တဲ့အတွက်ကြောင့်မလို့ဉာဏ်အစားထိုးတော့နောက်ကမတတ်ရမနေနဲ့မဆဲရမနေနဲ့မပြောရမနေနိုင်ဆိုတဲ့ဥပန်တပေါ်ပင်ရတယ်။မနာဘူးလား?မနာဘူးလား?ပြောကိုပြောမယ်ဆိုကိုဆိုမယ်ရိုက်ကိုရိုက်မယ်နှက်ကိုနှက်မယ်ပြောင်းပြလက်တော့ပြန်မယ်ဆိုတော့ကာယကံစံတမှုဝစီကံစံတမှုလည်းလာလေလားပြန်လဲရှင်းပြတဲ့ကဏ္ဍကတခါပဲသူတော်မအောင်ငားလဲအောင်အေးအေးစစ်စစ်တည်တည်ငြိမ်ငြိမ်နဲ့ရှင်းပြတဲ့ကဏ္ဍကတခါဟုတ်လားမချိမနှက်ပဲနဲ့ပြန်လဲတုံ့ပြန်နေတာကတခါဟုတ်လားတုံ့ဒီဘာဝနာဘာမှမပြောလို့နေရမလို့တရားတော်ပြောရှင်းတဲ့ရှင်းလိုက်တာကတော့မလဲဟုတ်လားအဲ့ရှင်းတဲ့နေရာမှာတတိတံစဉ်ဉာဏ်နဲ့ရှင်းပြီးတော့မှရှင်းပြီးတော့မှလုပ်မယ်ရှင်းပြရှင်းပြပါရဲ့ကနေလက်မခံနိုင်ဘူးအမြင်ဆောင်နေတယ်ဆိုရင်ဆက်မရှင်းဘူးဟုတ်လားဟုတ်လားဘာမှဆက်လို့ပြောနေရဆက်ပြောနေတယ်လုံးဖြစ်တော့ဟုတ်လားအလုံးပြောဖတ်မပြောနဲ့အဲ့ဒါကဖတ်တော့လိုက်ကျွန်တော်မှားတော့တယ်ဟုတ်လားကျွန်တော်မှားတော့တယ်ကျွန်တော်မှားတာ။ဒါကိုမှားတယ်။လက်မခံတဲ့လူကိုအမှန်တရားရှင်းပြီးမှားပါတယ်။လက်မခံတဲ့လူကိုရှင်းကြတာပါလေ။ကျွန်တော်မှားတာ။ဘာလို့ပြလိုက်လဲ
ကိုဝင်းထဲမှာပေါ်လာတဲ့ကြည်လာကိုကိုယ်တိုင်းနိုင်တာအတွင်းကြည်အောင်စုချူဆိုတာဘေးကဘလို့လူကကိုယ့်ကိုရှုံးနေတဲ့ဘာဝိပန်တော့ကိုယ်အနေနဲ့ကကြည်လာကိုအောင်နေတာပေါ့ပေါ့လားညနေရှိမှရှိမှအလေးအကျဉ်းများများလို့တော်ရမှာများများတည်တယ်တာဝတိမှာဒုက္ခနဲ့ကလေးငားလေကအရိယာတွိုင်းလိုက်နေရင်ထိုင်နေကိုယ်တန်တန်ပေါ်လာတဲ့စိတ်ကလေးကိုနောက်ကဘာနဲ့လိုက်ညနေရှိမှရှိမှရှိမှဒါအလုံးမနာမှကောင်းလို့လို့ကျွေးရှင်မဟုတ်ဆိုတော့ရရဲ့နှစ်နှစ်သုံးနှစ်ဆက်လိုက်ဒီစိတ်ကိုကြည့်ပြချောက်တော့ပြန်ရှင်းတယ်နော်ဟာကလေးအားလုံးပฏิပက္ခတွေဖြစ်နေရတယ်နေမလဲနာမလဲယုံရဲ့စံတတ်တွေဖြစ်ကြတယ်တက်ကြတယ်လူကြတယ်နှက်ကြတယ်ဟလာရင်မရရတယ်ဆော်ကားတယ်အာလုံးကဘာကိုမထိနိုင်စိတ်ကိုမထိနိုင်ဘူးသူများစိတ်ကိုထိမဟုတ်ဘူးဟုတ်ပါဘူးကိုစီကောင်ကကိုယ်တန်တာပေါ်လဲစိတ်ကိုမထိနိုင်ဘူးရှင်းလားဟာအချိန်ကဘသူမှန်းနဲ့ဘသူမှားတယ်အဲ့ဒါနောက်မှစာဟလာရင်မှားတယ်မှန်းတယ်ဆိုတော့ပုဂ္ဂိုလ်ရဲ့ခံစားချက်နဲ့သုံးချက်ကြာကိုယ်ခံစားချက်နဲ့ကိုယ်သုံးချက်ကြာတော်ပါလေအဓိကဆုံးပြမှာကိုယ်ဝန်းထဲမှာဒေါသဖြစ်နေလားလောဘဖြစ်နေလားလောဘဒေါသမောဟတဏ္ဍာမနာဂတိအာကတိနဲ့ဆုံးပြတဲ့ခြံဘယ်ဟာမှမပြောဘူးကိုရှိတော်နဲ့ကိုပန်းနေတာရှင်းရှင်းလားကိုယ့်ဘက်ကခေါင်းဆက်ထွက်မှာပန်းနေတယ်ကိုခေါင်းမြင်ရတယ်အမှန်ကြက်တော့လုပ်နေတယ်ဘုကပန်းမြင်ရတယ်အမှန်တရားသူရှိတော်နဲ့ရှိတယ်အာလို့တော့ပါလေဘယ်တန်ကြောင့်လဲလောကလည်းမှနေပါသေးလောကဝိချေကြည်ပါအဲ့ဒီလိုကိုယ်တဏ္ဍပေါ်ရတဲ့စိတ်ကိုရှုနိုင်လို့ရှိရင်လောကရန်ကိုလည်းသိခံနိုင်စိတ်ကလေးလည်းသိငြိမ်လာတယ်တောကလည်းလည်းအင်းဝင်ပါတယ်ဘာကြောင့်တောကကြည့်လဲကိုယ်တဏ္ဍပေါ်ရတဲ့စိတ်ကိုရှုလိုက်တဲ့အတွက်ကြောင့်မလို့အွန်တန်လောဘစိတ်လေးပါအွန်တန်ဒေါသစိတ်လေးပါဒါအလုံးမကြတဲ့စိတ်လေးပါအွန်တန်တန်တရားစိတ်လေးပါကိုယ်တဏ္ဍပေါ်ရတဲ့စိတ်ကိုသိပါလေဟုတ်လားတိအောင်လည်းတော့ချိုးစားပါတယ်နော်ဒူရင်းကမန်ဒီကဆရာအတရိဒဘုဟာတရရေစိတ်တန်တိုင်းနဲ့တည်းမောက်ခံမှာပါတယ်နော်အဲ့ကုသဏ္ဍပေါ်တဲ့စိတ်လေးကိုကိုတိချလေးချင်းနဲ့အပေါ်လာလိုက်ပေါ်လာတာအဒေါသစိတ်ကိုဒေါသစိတ်ပါတလျားစိတ်ကိုနော်တမန်စိတ်ပါမာနစိတ်ကိုနော်တမန်စိတ်ပါဒေဒီစိတ်ကိုနော်ဒေဒီစိတ်ပါကိလေသာကတော့အကြောင်းလိုက်ဆိုင်ပေါ်မှာဘူးနော်ပေါ်လာတယ်ပေါ်လာတယ်တော့နောက်ကပါနေလိုက်ဉာဏ်နဲ့လိုက်လိုက်ဉာဏ်နဲ့လိုက်လိုက်တဲ့အကြောင်းလို့ဒေါသစိတ်ပါလာလို့ဖြစ်လိုက်တဲ့အကြောင်းလို့ငါလာစင်းတယ်ငါစိတ်တူလာပြီငါစိတ်ပါမှတ်တယ်ဟောငါဆွဲတိတိလာပါဦးလားလာပါဗျာဘုရုပြုတ်လာအေးပြုတ်လာဘုရုစိတ်ဘုရုရှုလို့ဘုရုစိတ်ဘုရုရှုလို့အဲ့ဒါကို we resent ဟုတ်တဲ့ကလောကအတိုင်းကြီးစိတ်တန်ရက်ကနတ်ကမတိအတော်ကံ we resent ဒါပြောစားမြန်မာလိုပြောရင်လောဘရာကိုတိခံနိုင်တဲ့စိတ်ပြင်းနေတဲ့တောကခင်းတဲ့ဒိဋ္ဌိဉာဏ်ဉာဏ်ပြုတ်တယ်ဟောကြပါဗျာဒိဋ္ဌိဉာဏ်ဉာဏ်ပြုတ်မှတော့ခေမံအမတ္တနိဗ္ဗာန်နဲ့ခေမံအမတ္တနိဗ္ဗာန်နဲ့ဆိုတော့သောတာပန်ဉာဏ်ဉာဏ်ကြီးလေဟောဘာဉာဏ်ဉာဏ်ကြီးလဲသောတာပန်ဉာဏ်ဉာဏ်ဘုသူစိတ်ဘုသူရှုတော့ဘုသူရှုတော့ဘာလည်းလည်းဒီရှင်မဟုတ်ဆိုရရတာဘာမလို့ဘာသောတာပန်ဉာဏ်ဉာဏ်ကြီးလဲဘုသူစိတ်ဟုတ်ပါဘူး။ဟောစိတ်ကြံလို့ရှိတာ။ထိုင်ရတယ်လည်းရှိတယ်၊ရုပ်ရည်ဖောက်ပြမှုပဲရှိတယ်။ဝေဒနာရဲ့ကြောင်းလဲနေပုံလည်းရှိတယ်။ဒါကကိုယ်တဏ္ဍမောရစိတ်ကြံကိုရှိတယ်။အရိယာဖြစ်တယ်။အာရတိက။အဲ့လိုမနဲ့အရေးကြီးလို့ကျေနပ်ဆက်တယ်နော်။မှန်ပါဗျာ။ဆွမ်းရှင်းလိုက်။ဒီထိုင်ရတဲ့ဣန္ဒြေထိုက်ဖို့ဆိုတာကကိုယ်တဏ္ဍမောရစိတ်ကိုလည်းရှိနိုင်တယ်။သမားရတိကောင်းတာအလုံးဘောပါရဒါကြောင့်မလို့ခရနိုင်နေဟာဒီကိုယ်တိုင်မှာပေါ်စစ်ကိုရှိနိုင်တဲ့ခါကျတော့ပြည့်နေတယ်နိုင်ပြီးသားပြည့်ဝသားကြီးခြေနဲ့သားကြီးပြည့်နေတယ်အဲ့ဒါတွေနဲ့လုံးတဲ့ခါတော့တနာရက်ပြေပါတယ်နောက်တစ်ချိန်တိုင်းလည်းအဲ့ဒါတွေနဲ့လုံးတဲ့ခါတနာရက်ပြေပါတယ်ခန္ဓာလေးကိုမြင်မရပါဘူးဟမ်တွေ့ကြည့်အရှုပ်တွေကိုရှင်းနေရတာနဲ့ပဲနိုင်အောင်မှာပေါ့ဗျာသူရှိတာအာမာရောင်းကုသဏ္ဏပေါ်ရစေဘုမရှိဘူးအာရုံတို့လည်းအဲကြောင့်ဘုရားတို့အဖုံးငါးတွေဖယ်ရှိပွဲဆိုတော့မှဒါအလုတ်တင်တရားလေးဒါအလုတ်တင်တရားလည်းမပါပါဘူးအလုတ်တရားလည်းမရှိပါဘူးအဖုံးငါးတွေဖယ်ရှိပွဲစိတ်တန်တဲ့ပတ်သက်တာကဘုရားတို့ရောက်ပါလေ
ဒါကာယဝေဒနာစိတ်တ္တမအဖုံးငါတို့ပြရှုပဲဆိုတော့အလောဘိတရားငါဘုအဲဒီဒီဒီချက်တဲ့ဝင်လို့စဉ်းစားပေးတာအတရားငါဘုအဲ့တော့နမငါကအဖုံးငါတို့ပြရှုရတယ်အဲ့တော့ရှုရင်းကဒီဥပဒနာလက်တွေ့ရှိနေရင်းကဒီတော့မှာနိဗ္ဗာန်တရားကြီးပေါ်လာရင်ဘယ်လိုပြရမလဲဘယ်လိုရှုရမလဲဘယ်လိုဆုံးကြမလဲဘယ်လိုပြရမလဲဘယ်လိုရှုရမလဲဘယ်လိုဆုံးကြမလဲအဲ့ဒါတေးစစ်တေးပေးတာကိုအဖုံးငါတို့ပြရှုပဲဆိုတော့မှာအဲ့ဒါလည်းအင်္ဂလိယဘာဝနာတုတ်တော့နော်အဲ့ဒီကလာတဲ့အတိုင်းဝင်လို့ခြေဆုဆက်တာဖြစ်ပါတယ်ဒီကောင်းကြီးလာလိုက်တော့ဒါပြီးတော့အားလုံးတို့တော့ကောင်းလားမှတ်ရမှာကိုယ်တန်တဲ့ပေါ်လာတဲ့စိတ်ကြီးအဲ့တော့ပြည့်လက်တဲ့အတွက်ကြောင့်မလို့လည်းပဲဥမာရဏီကံနေလာလေးလားအဲ့တော့ကြောင့်မလို့မတတ်ရမင်းနဲ့မဆက်ရမင်းနဲ့ဥပါဒံလည်းငြင်းနေပါလိမ့်ကာယကံဝစီကံမြောက်မဲ့ဆဲတဲ့ဆိုတဲ့ကံနေတုံ့ပြန်တဲ့ကံနေလည်းငြင်းနေသွားတယ်ကာယကံလည်းငြင်းနေသွားတယ်ဝစီကံနဲ့ညီနေပါလား။အဲ့ဒါသူကပေါ်ပြစ်မရတော့ဘဲနဲ့ကိုငြင်းရည်နေတာမဟုတ်လို့အနုပါဒနိရောဓာဆိုတာ။အနုပါဒကဖြစ်ခွင့်မရှိတဲ့နဲ့ကိုချုံနေတာမဟုတ်လို့တန်တိဒုက္ခ။တန်တိဒုက္ခပကတိအပြည့်ဝတယ်ငြင်းရည်။သူ့အတွက်လည်းဆွတာ။ပေါ်ခွင့်ကိုမရလိုက်တဲ့အတွက်ကြောင့်သူပေါ်ခွင့်မရအောင်နှလုံးသားမှာဒါဘယ်အကန့်ကမလို့လဲဆိုတိလိုက်တဲ့ဒီညာရိကနှလုံးသားမှာဥသိတော့ဥပါဒနာပေါ်ဝင်မရကံကပေါ်ဝင်မရဘာနဲ့ဖြစ်တာမရရှင်းမရှင်းလားဒါဖြင့်ဒေါသကိုပေါ်လာတဲ့ဒေါသစိတ်ကိုနောက်ကညာတိနဲ့ဆုံးဖြတ်ပေါ်လာတဲ့လောဘတိကိုနောက်ကညာနဲ့ဆုံးဖြတ်ရှင်းမှာပေါ်လာတဲ့ကိလေသာနဲ့ကိလေသာတွေကိုနောက်ကဘာနဲ့ဆုံးဖြတ်ညာနဲ့ဆုံးဖြတ်တဲ့အတွက်ဘယ်ကဥပါဒနာကံကိုပေါ်ဝင်ရအဲ့ဒါကိုစာလုံးကအနုပါဒနိရောဓမြန်မာလူတိုင်းဖြစ်ခွင့်မရှိဘဲနဲ့မှာလဲချုပ်ရှေ့ကဒေါသကဖြစ်ပြီးမှချုပ်အေးရှေ့ကဒေါသကဘာလဲလဲဖြစ်ပြီးမှချုပ်ဟာရှေ့ကဒေါသကဖြစ်ပြီးမှချုပ်တယ်ဟုတ်လားဟောနောက်ကရုပ်တည်းရှေ့ကဒေါသကဖြစ်ပြီးချုပ်နောက်ကဥပါဒနာကံကဖြစ်ခွင့်မရှိဘဲနဲ့ချုပ်တယ်ဟုတ်ပါ့မလားအဲ့ဒါတိုင်းသူတန်လျာစစ်ပြီးတော့အော်တန်လျာစစ်ပန္တနီယစိတ်လေးကတိရက်တဲ့တန်တနီယစိတ်လေးကအပြည့်တိတဲ့ညာမဲ့အဲပန္တနီယစိတ်လေးမရှိတော့ဘူး။ဘယ်လိုရှိမှာနော်။ပန္တနီယစိတ်လေးမရှိတော့ဘူး။အဲတန်တနီယစိတ်ကပွဲရမှာပေါ့။အဲအဲ့ဒါအရေးကြီးတယ်။မနှောမှာပွဲရင်မနှောမှာရှုတတ်။ရှုတတ်ရင်နင်းနေမယ်။မှန်ပါပါဗျာ။ရှုတတ်ရင်နင်းနေမယ်။မှန်ပါပါ။တရားစကားကိုတရားထုံးတာ။မှန်ပါပါဗျာ။9နိုင်10နိုင်ဆက်တိုက်တယ်ဒါမျိုးမရှုတတ်ရင်ရှိလားမာဒီမာဒီကုဒတ်ကနဘာလို့ပုံပြပေါ်စံတယ်ဘုရားလည်းရောက်လာပြီငါတော့တက္ကရာဓမ္မနံကတ္တံအဲ့ဒီသောတတ်ကုဒတ်နံပေါ်တဲ့စိတ်ပေါ်တဲ့မှာတိလိုက်ရတာပဲရှင်းလားအဲ့တော့တိဆိုတဲ့နေရာမှာတမထာအတိနဲ့ဥပဒနာတိနှစ်မျိုးရှိတယ်ဒေါသစိတ်လည်းလို့တိရပါလားအော်ဒေါသစိတ်မရှိတော့လားဆိုမဲ့ချက်နိုင်ရင်ဒါကြောင့်မို့ဒေါသစိတ်လေးပေါ်လာဒေါသစိတ်ဒေါသစိတ်ဒေါသစိတ်လို့ဆုံးပြနေရတမ္မတမရှိဘာရှိနေလဲတမ္မတမရှိဘာဒါနဲ့ဒီရှိတော့မှလို့ဆုံးဖြတ်ချက်ချလိုက်တာကဒုတိယဝေယရှိတမ္မတမရှိရဲ့နတ်စင်ကတမထယာလိကတမထဟာလိုက်ဥတိယဝေယရှိနေကတော့ဝိပဿနာယာလိကရှင်းလားဒီအဲဒါကြောင့်မလို့ယောဂီကဘုံလို့ကရှုတဲ့ခါကျတော့ဒါအနန္တကျေကျေရှိမဟုတ်ဆိုတော့ပြရတင်းချဟောပါလား73ရက်360မှာနှလုံးနဲ့မှန်ရမည်အာထုံကိုရှိရမည်ဟုတ်လားအဲ့ဒါယောဂီတို့ဘုံကြီးတို့မှာအလေးချက်အားနည်းနေတဲ့အခြေအနေတော့အော်ဒေါ်လာစီမရှိတော့ဘူး။အော်လောဘစီမရှိတော့ဘူး။အော်မောဟစီမရှိတော့ဘူး။ဒါကတို့ကဟိုစလေးချက်ခါစားရှုကမခါစားလို့တော့မယ်နော်ဒေါသစိတ်ဆိုတဲ့အမှတ်နောက်ကအပြည့်ဒေါသစိတ်ဆိုတဲ့အတိရဲ့နောက်ကအပြည့်ကလေးရှိတယ်။မောဟစိတ်ဆိုတဲ့အတိရဲ့နောက်ကလည်းရောအပြည့်ကလေးရှိတာ။ဒေါသစိတ်လို့လည်းပြီးလိုက်တယ်မရှိတော့ပါဘူးဆိုရတယ်။လောဘစိတ်လို့ပြီးလိုက်တယ်မရှိတော့ပါဘူးဆိုရတယ်။အားလုံးပေါ့လား။ဒါနဲ့ချက်နော်။ဒီတကယ်အလေးချိန်ရတာတဲ့အခါကျတော့ဘင်ကဉာဏ်လာဘင်ကအပြည့်ကလေးဆိုရတာ။ဆိုလိုတာကဝိနမတိုင်းလို့ပြောရှိတော့ဒါပဲတိုင်းလို့မရှိတော့ဒေါ်လာစစ်လေးမရှိတော့ဒေါ်လာစစ်လို့သူတိလိုက်တာလည်းလည်းဒေါ်လာစစ်ကမရှိတော့အဲ့ဒါတိုင်းလို့မရှိတော့
လက်ကနေပေါ့မရှိပါဘူးစကနေပေါ့မရှိပါဘူးဖြတ်ကနေပေါ့မရှိပါဘူးတလူပါလားဘာညာလဲပင်ကန်အပြက်ဒီဒီစကက်ဆက်ပါတကြောင်တကြိုက်ကျဦးလားခင်ဗျာရှင်းစစ်ကိုနောက်စစ်နဲ့ပြီးပါလားရှင်းစစ်ကလေးပြတ်သွားတော့နောက်စစ်ကလည်းအော်မရှိတော့တာလို့ဆုံးမြတ်ချက်ချနေပါလားတို့ဘာလဲအားလုံးတော့ပါလေဟာဉာဏ်နဲ့ရှိပါရှင်ဟဲ့အဲ့တော့တရားကျဦးလားကိုစိတ်တန်ဝိပဿနာဆိုတာရှေ့အတေကိုနောက်အနေနဲ့ရှုတာတို့ရဲ့တရားကျဦးလားကိုလေကိုယ်တေကိုရှုတာဝိပဿနာဟေ့ပြောပါလေကိုယ်တေကိုရှုတာဝိပဿနာကိုယ်တေကိုရှုတာဝိပဿနာအဲ့တော့ဒီအထဲကျန်တော့အပိနဲ့အထဲမကျန်တော့အပိအထဲကျန်တဲ့အပိဆိုတာကသမုဒိမရဏအလိုက်ရက်ကတည်းကအေးစံလိုက်ပူဇော်တော့ဗျာ။မီရှုလိုက်၊ယင်းညွန့်လိုက်၊ယင်းညွန့်လိုက်ဟလာ။အလုပ်ရရှုံးအရာကပါတယ်။အထဲကျန်နေအိုနာပေဘဝကလား။ဟလာ။ဒီမှာကတော့ကိုယ်တန်လည်းပေါ်တယ်အခုစိတ်ကလေးပေါ်လာတယ်။အခုစိတ်ကလေးချုပ်သွားတယ်။အခုဒီစိတ်ကလေးပေါ်ပြီးအခုစိတ်ကလေးချုပ်သွားတယ်။ဟောမရှိတော့ပါလားလို့ထင်လိုက်တယ်။ဒီဖြစ်တုန်းကမွေပြက်သွားတော့အေးဒီအတေမှကျတော့အထဲကျတာ။ကျန်ပါအဲ့အခေမကြံတဲ့ဥနာတေကခန္ဓာဘာနန္ဒရာလေးခန္ဓာခန္ဓာအခေကြံတဲ့ဥနာတေကဘဝတာဝေရဉာဏ်ကိုသိစေတယ်အထေမကြံတဲ့ဥနာတေကခန္ဓာတန္တရာဝိပဿနာဉာဏ်မှသစဉ်မဉဏ်ကိုကျေစုပြုမယ်မိစ္ဆာကိုကျေစုပြုမယ်ရှင်းလားရှင်းလားဒါကြောင့်မလို့ကိုယ်တဏ္ဏပေါ်လာတဲ့အထေမကြံတဲ့အသေးတွေမတာတွေကိုအကျင့်ချင်းအဖန်ဖန်အထက်ထက်အသေးကိုမြင်တဲ့ပုဂ္ဂိုလ်ဟာအသေးကိုမြင်တဲ့ပုဂ္ဂိုလ်ဟာတသက်မှာတစ်ခါတဘဝမှာတစ်ခါတည်နေစက်သမုဒိမရဏနဲ့တွေ့ရင်ကြောက်ပါဦးလားကြောက်ပါဘူးဘာလို့ကိုယ်တေကိုအကျင့်ချင်းမြင်တာလို့အပြင်ကတေကိုကြောက်တာတေရမှာမကြောက်ဘူးဆိုတာကကိုယ်အတေကိုအကျင့်ချင်းမြင်မှာအပ္ပမတာရတောပိကုပမတာမစ္ဆုလောပတံအပ္ပမတာနမိယံယေပမတ္ထာအထမတာကိုခန္ဓာရမှာဖြစ်နေတဲ့သေခြင်းတရားကိုမမြင်ဘူးတဲ့ပုံပါဓမ္မတခသေရမှာပိတ်ချောက်အဲ့ဒီဓမ္မတခနာသေရမှာကိုပိတ်ချောက်တဲ့ပုံပါအကျင့်ချင်းသေရနိုင်တယ်မှန်ပါပါဘုရားရှင်အကျင့်ချင်းသေရတဲ့ဘေးကလွတ်ချင်တယ်ခန္ဓာရမှာအကျင့်ချင်းသေနေတာကိုအကျင့်ချင်းမြင်အောင်ကျေစားပါယောဂီတွေပုံလို့ကနေရပုဂ္ဂိုလ်နေရပုဂ္ဂိုလ်ဆိုတာအသေးလေးအကျင့်ကြီးပျက်စီးတာကိုအကျင့်ကြီးမြင်နိုင်မှာယောဂီတွေပုံလို့ကအရိယာဖြစ်နိုင်တယ်ဆိုဖြတ်ပါရှင်လားအဲ့တော့ခိုင်ရင်ရှုတဲ့အခါလည်းရှုတာပေါ့ဟုတ်လားဟေ့ကြွားရင်လာရင်လည်းလည်းရှုတတ်အောင်သင်ပေးတာစိတ်ဓာတ်ဥပဒနာရှုပန်းသွားလျောင်းထိုင်ရပ်သွားလေးပါးသောဣရိယာရှင်လားအပြည့်ရတဲ့သူကတော့ဒုက္ခပရိဒခိပပညာချမ်းမြမ်းသာသာလဲသင်ရတယ်မြန်မြန်ဆက်ဆံလဲတရားလို့ရသုလကိနာကမြန်မြန်ဆက်ဆံဒိဋ္ဌိပြုတ်ပြီးမြန်မြန်ဆက်ဆံတောနာတာဖြစ်တယ်ဘုသူစိတ်ဘုသူရှိတော့ဘုသူစိတ်ဘုသူရှိတော့စိတ်တဏ္ဍာတဏ္ဍမအောင်နေတော့ပြီးတော့ရေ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 အပြည့်ကလေးကိုမြင်သွားတဲ့အတွက်ယုက္ခနတ္ထအယုက္ခနတ္ထနေဆိုမြမလို့ပြန်လို့ရှိရင်သမထနဲ့ဥပဒ္ဒါရိုင်းနဲ့တွဲဆိုလိုဒီနာကတော့ဟိုသမထယုတလားစတိုက်ထိုင်နေနှစ်လားစတိုက်ထိုင်နေသုံးလားစတိုက်ထိုင်နေအဲ့ဒါမျိုးပေါ့နော်ဟိုသမာဓိသမထကိုမင်းတို့တလားနှစ်လားသုံးလားတော့အရှိန်ယူမှဝိပဿနာကိုတက်သွားတယ်ဒါမျိုးပေါ့နော်ဒီလိုတချို့လည်းပြရရှိတာပေါ့အဲ့ဒါကတော့သမထယာနိကလမ်းစဉ်သမထကိုဥဆောင်လို့ပေါ့ပြိမဝိပဿနာကိုတက်ဥဒါယောဂီဘုရားခန္ဓာကဣစီဝကိစ္စကတ္တကောသေမရဏတုလေနိလညာကဥဒတ္တမဆန်တဲ့ဆန်တော်ကဘုရားဟာလေခရီးနဲ့လက်ပြန်တော့ဘယ်အချိန်တင်မယ်လို့အတိအကျကိုပြောနိုင်တယ်ဘုရားဒါကြောင့်မလို့တမထလမ်းစဉ်နဲ့ဝိပဿနာတော့မရောတော့ဘူးတမထနဲ့ပြပါလို့ကို့အတွက်ကနာဟုတ်လားအလုံးနဲ့နဲ့နာတော့မှဆိုလို့ကျေရှင်မဟုတ်ဆိုလေရာဧတတလိုတဲ့ကာလမှာအမြန်ဆုံးသွားရမှာတည်နိုင်တဲ့ဤကတော့ဗျာကိုစိတ်ကိုရှုနိုင်တဲ့ယူကနတ္တနိတမထနဲ့ဥပ္ပကတွဲလွတ်တာ
အခုလိုတက်တန်းကိုလည်းအကောင်းဆုံးပဲဆော်ပြိုင်းနော်ရှင်များတို့ဆော်ပြိုင်းတရားကိုသင်ချာမနာလို့အလုံးမလုံးရှင်များမဟုတ်နိုင်ဘူးနော်မဟုတ်နိုင်ဘူးနော်ရှင်များတို့အသေးစားဘယ်ထုံးမှဒီအောင်ထွက်တော့မဟုတ်နိုင်ဘူးရှင်များအလုံးမလုံးရင်စာမှမထွက်ကြက်ထားတဲ့စာပဲထွက်ဒါနဲ့ရတာမရှိဘူးရှင်ဟုတ်လားအလုံးလုံးတဲ့ကသိသိတာတကယ်အလုံးလုံးကတကယ်အလုံးမလုံးဘူးလားသိသိတာစိတ်ကိုတခါမှမရှိတဲ့ပုဂ္ဂိုလ်ကစိတ်ရဲ့အရာကိုမပြောတတ်ဘူးရှင်းရှင်းလားကိလေသာချုပ်တဲ့နေတော့တခါမှမမြင်ဘူးတဲ့ပုဂ္ဂိုလ်ကကိလေသာချုပ်တဲ့နေတိုင်းတော့ဘူးသူပြောနိုင်ဘူးသူနေတာကြောင့်ပြောလဲပါပြောလို့စာဖတ်တာစာတော့လုံးလားစာရဲကလာတဲ့ဟာပဲပြောမှာရှင်းလားစာရဲကဟာလာတဲ့ဟာပဲပြောလို့တရားနာတဲ့ကစာချက်လာတာမဟုတ်ဘူးဒီကတော့ဒီခံတက်လာတယ်ဒီမို့ဘူးသူနားလည်ဘူးလားမမပြန်တမပြန်တာလေတာလေဒါတော့မဟုတ်ဘူးဒါကြောင့်မဟုတ်ဆိုရရတာလူတန်းကမပြန်ဘူးဒါပြောတာတာလူတာပြောရင်ဘာမှမသိဘူးဟာတာလူတာကြောင့်ကောင်းလို့ဘာကောင်းလဲတရားဝိရားကောင်းတယ်ဘယ်လိုဆိုတာပဲနောက်ဆုံးတော့သူကဘာမှမသိခဲ့တော့ဘာစကောင်းလုံးလုံးခါပါဘာဖြစ်လဲညာဖြစ်လဲအာအကုလို့ကုလို့အကုန်လုံးပြောလို့ပြောနေမှာပဲအမေမူယေရှုကမပါလာဘူးဘယ်လိုပါရင်မရှိပါဘူးဘယ်လိုပါရင်မရှိပါဘူးမပါလာဘူးအဲ့တော့လောကမဖြစ်စေနဲ့ဒေါသမဖြစ်စေနဲ့မောဟမဖြစ်စေနဲ့ဖခင်ကိုတားလို့မရဘူးဒီစားပါလာရဲ့အဲ့တော့လောကမဖြစ်စေနဲ့ကဲတားလို့မရဖြစ်လာရင်ဘယ်လိုလုပ်အဲ့ဒါကဒေါသလေးပေါ်လာရင်ဒေါသနဲ့ကပါလဲနဲ့ညာလာရှင်းရှင်းလားအဲ့တော့ဒေါသလေးကဖြစ်လဲပြည်ဖြစ်ပြည်ကပါလဲဘုရားကလာတိရတဲ့ညာကအဲ့ဒါဥပါဒဏ်ကြီးကနေလိုက်တယ်လားဥပါဒဏ်ကနေမလိုက်တော့လက်တိလက်မောင်းတန်းကနေကာယကဝစီကံချမ်းသာတယ်ဘာမှအမနာရောဆိုတော့ဘာသစ္စာသိလာတယ်ကေသူရိယသစ္စာသိလိုက်တော့ကဲဘယ်လောကနဲ့လာလာတည်နေပါလေလောကဓာတ်ကိုသိခံလာတယ်ရှင်းလားအဲ့တော့ဘယ်လိုလောကဓာတ်နဲ့တွေ့ဘောဘုရားရှိခိုးတော်မြတ်ကြီးတို့ဆုံးခံထားတဲ့အခါကျတော့ဟောဇက်တော်ထရာဒီအဖေတော့ဘာလို့ကရှင်ပြေကအဲ့ဒါတော့ဖျားနေတာဘုရားအဲ့တော့သူတမီးနဲ့သူမြေလေးကိုလောကအလယ်မှာမျက်နှာနဲ့ထားခဲ့ရမလားဆိုတော့သူမကြည့်နိုင်တာအပြင်မှာတော့ဖျားပွေဖို့မမဲ့တော့ဘုရားရှင်မရင်ရဲ့နှလုံးသားထဲမှာဖျားမှုပဲညံဖျားမှုပဲဘုပ္ပနောကဖျားရှင်တွေကတန်ခါတော်တွေသူမှကြွတာအဲ့ဒါလေးဘာလို့လဲအရှင်သမားကြီးခေါ်အရက်ကိုမူးနေအောင်တိုက်အခါကျင်းလို့ပြီးလိုက်ဆဲလိုက်တာခဲလိုက်ပြီးအဲ့လိုလားနောက်ကြတော့အရှင်အာနန္ဒကရှင်မရဲ့ဒီရလူတွေသိမ့်မိုင်းရဲ့ချမ်းသာပဲတဲ့ကိုယ်ပဲလမ်းကိုရှင်းကြရအောင်တဲ့ဒါနဲ့မြတ်စွာဘုရားကချစ်သားခန္ဓာကကိုယ်ပဲလမ်းကိုရှင်းတော့အဲ့ဒီလမ်းကိုလိုက်ပြီးဆဲမခဲနဲ့ထူနေတဲ့ချစ်သားတွေလို့ဟောနောက်တလမ်းရှိတာပေါ့ဗျာအဲ့ဒီရှင်းတဲ့လမ်းကိုလိုက်ပြီးဆဲမခဲနဲ့ထူနေဆိုရင်ဟောနောက်တလမ်းရှိတယ်ချစ်သားအပိတော့ပိုက်တော့ရက်ခဲပါလေကိုချစ်သားလို့ငါဖျားလို့တာကရည်ရွယ်ချက်ကပါဆုံးကံကြောက်ပါဗျာအဲ့လိုလိုက်ဆဲလိုက်လိုက်ရွှေ့နေမယ်ဆိုရင်ဆုံးမခံမှာလားစင်စမ်းလောကဓာတ်ကတော့တွေ့ပါလေဖယားတော်တွေ့နေတာယောဂီတို့ကိုယ်တို့ဘာလို့လဲတွေ့ပါလေတွေ့ပါလားဟဲ့လားခဲကိုကြောက်လို့လမ်းလျှောက်ပန်းနိုင်ဆိုတာဘာမှလဲလှိုင်းနဲ့တည်စေတော့မကင်းလို့ရလေဟာရည်ရည်မှာရှင်ရလိုက်လို့ကိလိုက်လို့လိုက်ပုတ်တိုင်းလာလေလေးလွတ်နေမယ်ဆိုရင်ဒီလေလေးကရွတ်သွားမှာရှင်မအဲ့တော့ပုတ်လာတဲ့လိုင်းကိုခံနိုင်ဖို့အတွက်ဟဲ့ဒီဒီလေးကိုတဲလက်ရွယ်တိလကမာတိပညာဆိုတဲ့ဝိပဿနာဉာဏ်နဲ့တို့ထိရောက်ပါဘောရှင်လိုက်ခင်းပြီးတော့ခတ်သွားမှတာလည်းတို့တောက်ကန်းဆိုတာနိုင်အောင်ရမှာပေါ့ဗျာလိုင်းကြောက်လို့တာမကူခဲ့တောက်ကန်းဆိုတာပါလားမှန်ပါဘူးအခြေခံအောက်ထစ်ဆုံးဖြစ်တဲ့ပထမသိက္ခာပုံမှာရေးရေးကြီးမငင်းရဲရဲအစင်းမြင့်တဲ့အရာကိုဘယ်လိုပိုက်ရောက်ပါလဲမှန်ပါဘူးရှင်းပါရှင်းပါမှန်ပါဘူးဒါကြောင့်မလို့လောကဓာတ်ချာမှာတရားရှာရှင်းလားမှန်ပါဘူးမြတ်စွာဘုရားကိုတတ္တလာလုံးဒုက္ခပေးတဲ့ဘာတနည်းတိုက်ခတ်လုပ်နေတဲ့အရှင်ဘုရားကြီးမြေညိုကြီးတည်တဲ့
ဖရာရဲ့ဒီသာတာဝကရဲ့မှာပုဒ္ဓဇင်းလည်းအများကြီးပါတာဟုတ်ရှိလားဟုတ်ပျော်လိုက်တာပုဒ္ဓဇင်းတွေကတို့ဖရာကိုဒုက္ခပေးနေတဲ့ပုဂ္ဂိုလ်ကြီးအာနာကိုပြုခဲ့တဲ့ပုဂ္ဂိုလ်ကြီးအာနာကိုတိချနေတဲ့ပုဂ္ဂိုလ်ရှင်တို့ကမျိုးမျိုးဖြစ်နေတဲ့ထားတဲ့ပုဂ္ဂိုလ်တွေပေါ့နော်အဲ့တော့ဒီပုဒ္ဓဇင်းတွေကပျော်တာဖရာကိုအတိုက်ခံလုပ်နေတဲ့ပုဂ္ဂိုလ်တည်သွားပြီဆိုတော့ပျော်တာပေါ့ပျော်တဲ့အခါကျတော့အဲ့ဒါအရှင်အနန္ဒာကလေဖယားရှင်ဘုရားကြီးကအရှင်မယားအရှင်မယားကိုအတိုက်ခံလို့မရအရှင်တို့လက်ကြီးပြေးသွားလို့ရတယ်အရှင်လက်လက်ကိုနင်းလို့ရတယ်အဲ့ဒါအရှင်မယားရဲ့ဒီကသာဝကတွေပုထုရှင်အားလုံးကလည်းပျော်ကြတာဗျာအရှင်မယားအရှင်မယားအေးဆေးနေလို့ရတာအရှင်မယားရဲ့အတိုက်ခံဖြစ်တဲ့အရှင်တို့လက်ကြီးသုံးနေလို့အရှင်မြတ်အရှင်ဂျိုတက်ပေါ်မှာဘယ်လိုခံစားရလဲအခုအရှင်ဂျိုတက်တည်ပါလို့အရှင်မြတ်ရဲ့ဘောလားမချစ်တဲ့ပြဿနာအနန္တအရှင်ဂျိုတက်ငါဖရာရဲ့အတိုက်ခံတာမင်းတို့ရဲ့အမိဘောကွာအမှန်တော့အရှင်ဂျိုတက်ငါဖရာရဲ့ဂျေဇုရှင်ရဲ့ဒုက္ခနာတေတနာစရာကောင်းတယ်ငါဖရာရှင်ကိုယ်တော်မြတ်ကြီးဖရာဖြစ်ဖို့နှလုံးသားကြီးရှင်းချက်ကိုလောကလံကိုသိခံနိုင်ဖို့တောင့်တင်းတဲ့အင်အားတပိတ်မိကဉာဏ်ကိုကြည့်ရဖို့သူပါဠိဖြစ်ခဲ့တာရွေးကုန်တဲ့ဘုရားလည်းလားငါကိုအတိုက်ခံဘဝနဲ့ပါဠိဖြစ်ခဲ့တာရုပ်ရှင်သက္ကာနဲ့ပြောလို့ဆိုရင်ဟာဒီမင်းသားနာမည်ကြီးရတဲ့ဇာယံဆိုတဲ့လူချမ်းမင်းသားလေးဘီလင်ဘဝနဲ့တူဆောင်ပြီးတာဒီမင်းသားနာမည်ကြီးလာမှာပြည်လေလူချမ်းကိုပြစ်ခါတာကြီးစုမရရတာပေါ့။ငါဖေရအတိုက်ခံကိုခေါ်ဆိုရတဲ့အရှင်ဒုတ္တကြာဆုံးလာတာငါဖေရကြာဆုံးလာတယ်အတူတူပါလေ။ကြီးစံအတိုက်ခံကိုထားတဲ့စိတ်ကနှလုံးသားဘယ်တော့အတူတူရအောင်ဘယ်တော့အတူတူရအောင်အတိုက်ခံကျေးဇူးရှင်ဘုရားအလုံးပေါ်ပါလားပါပါဘုရားဒါကြောင့်ဒီရှင်များညတပိတော့တင်ငယ်လုံးကဆုရှင်တယ်ဟောတို့က24နှစ်ပါပေါ့မာတာလုံးကြောင့်လည်းတို့တော့ငရချီတမဆက်ကမကြောင့်လည်းဆက်ပြီးတော့တရားကြည့်ပေါ့နော်ခက်တာဟုတ်အဲ့ဒါနဲ့ဆရာပြာဥက္ကမာကပေါ်ရုပ်ဆရာပေါ့ဆရာစီမှာဒီပฏิပတ်တိညာတွေတင်တဲ့အခါကျတော့ဟိုကိုနဲ့တူတူကိုရှိရင်ရောက်နေတဲ့အာမ၄ပါးရှိတယ်တို့ကတော့ဟိုကြီးမားဝတ္တလည်းပါတယ်အချိမဝင်တဲ့အခါကျတကယ်ကိုပဲတာဝီကညံနေပေါ့နော်ဆော်ပြားရဲ့တရားတွေကိုနာကြားမှတ်တာကွာမဲ့အထုပြီးတော့မှလက်တွေ့ကြည့်ကြတယ်တော့မှသူကဆရာကုမာရရဲ့ရှော်ရီကိုဆိုတော့နိနာရီကရယူတရားတွေခေါ်တာဘုံမလုံးကပရိယတ်တိနယ်ကလာတာသူတို့ကပฏิပတ်တိနယ်ကနေပြီးတော့မှဆော်ရီတရားတွေကိုညံ့ညံ့နာပြီးလွတ်လွတ်လပ်လပ်နာခဲ့တာအဲဒီတော့ခေါ်တဲ့အခါမှာအရာသာချင်းတတ်မှုချင်းကွာဘာဖြစ်လို့ဘုံမှန်တရားဟင်ပရိယတိကလာစာသာပိသာနဲ့ဟောတာဘာကပရိယတိကနေကြတာကိုကိုယ်ဆရိတရားဟောတယ်နာအားတော့သူတို့လောက်မကောင်းဘူးသူတို့ကတရားဟောတဲ့အခါကျတော့ကိုလိုပရိယတိကမကျွမ်းကျင်ရှာတော့ဆရောပြည်ကြီးဟောတဲ့တရားတွေကိုပဲစစ်တယ်ငါကြားပြီးတော့ဆရိရဲ့ဘယ်လိုမှဘယ်လိုဟောကြတာဘယ်လိုမှဘယ်လိုဟောကြတာအဲ့လိုကဆရိရဲ့ကောင်းကြီးကိုပေါ်ထုတ်ပေါ်ကျင်းကျင်းပြီးမှဟောပရိသတ်ကလည်းခဏဟောကိုလိုပရိယတိကဟောတဲ့ကိုကျတော့ပရိယတိကလာတဲ့ဘန်းကြောင့်လည်းပြောတော့စာနာပိတာနေညာတော့လူတွေကခံစားချက်ကိုဖြစ်နေတယ်အမှန်ကြီးဘောကအဲ့တော့မကြည့်တဲ့အခါကျတော့ဟိုတိတ်အားမပေးဘူးဆိုရင်တော့ဆရာတော်ကူမလာဘူးတခါစာရင်တက်လာတော့မကြည့်တော့တော်တော်ကြီးခေါ်တယ်ဘုမကြည့်တော့ကိုယ်လိုစာမတက်ဘူးပြည်သက်ကလက်ခံကိုခေါ်တယ်ချင်းစာရင်တက်တခါဘာလို့ခေါ်မလဲဆရာတော်ကူမလာသူပြောတယ်ပြောတဲ့အခါကျတော့ဒီညမှာအော်ကိုစီယာကိုကိုပြောတယ်ဆိုတာအိုးဘုဒ္ဓမှာအိုးကိုထုတယ်လက်တယ်လက်တယ်ဆိုတာအိုးကွဲစီတယ်မဟုတ်ဘူးဒီအိုးလေးခိုင်ကန်းစီတယ်လို့ဒီအိုးခိုင်ကန်းစီတယ်လို့အဲ့ဒါနားလေအဲ့ဒီမှာလည်းအေးဘာဒီတိုင်းဆိုရင်တော့တရားဆက်ဖို့လိုတော့မရနိုင်ဘူးဆရာကမှလည်းဒီပြင်းနေတာလည်းတော့မန္တလေးမှာတရားဆက်မှာတခုအဲ့ဒါအမေကအဲ့တရားဆက်မှာမဆုံးနဲ့ပေါ့အဲ့မှာဆရာကြီးစံတရာဟိုဘီရင်လက်ခံတာပေါ့အခုပြက်လိုက်ပြီးပါထုတ်တဲ့
ဲဆရာကြီးဆန္ဒကတာဖတ်တာအမှတရားစကားဝင်တယ်။တရားစကားဝင်နေရင်ကဒီလိုမှအဲ့ဒီမှာဒီသူ့ရဲ့တတ်တဲ့ပညာနဲ့အဲပူဇော်ခြင်းနဲ့ပေါ့နော်ပရမမပူဇော်ခြင်းနဲ့သူတို့ဒီကိုကြီးဝိပဿနာနဲ့ပတ်သက်တဲ့အမေးအဖြေတွေ။သူတော့သူကအလုပ်လုပ်ထားတဲ့ပုဂ္ဂိုလ်ဆိုတော့ဒီကပရိယတ်တရားတော့မဖြစ်နိုင်ဘူး။အဲ့တော့ကျွေးကုန်ကြတယ်လို့ဟိုအင်းဒီကြီးတွေဖြစ်နေတော့တွားရင်တော့အဲ့မှာဟိုဆရာဆန္ဒကတော့ဘယ်ပေါ့လဲ။သူတော့လည်းကုန်တယ်ကိုယ်မှာဟိုရှင်မြရဲ့ရှင်မြလေးငယ်ငယ်ရွယ်ရွယ်ဖြတ်ဖြတ်လာလာတက်ပြက်လေးနေလေရှင်မြတကယ်ကျိုးကြရှင်မြအားစားရှာတာလည်းရှိတယ်ဒီလားလေပြောရရင်တော့ဗျာအမပိုင်ခုနပါလေအလုပ်ကလေးလုပ်ပြီးတော့ပိုကောင်းနေတော့တဲ့တကယ်ပညာရှင်မှန်မနေဘူးအလုပ်ကလေးလုပ်ပြီးတော့တက်ကောင်းနေတော့ဗျာတဲ့အဲ့ဒါဆရာဆန္ဒအဲ့ဒါလည်းကျန်တာတော့မှဆရာတော်ဥက္ကဋ္ဌနဲ့တိုင်လို့ပြီးတော့ဘုန်းကြီးတို့မှန်ပြတာပေါ်ရဆွာတော့တနည်းခွင့်ပြီးအောက်ကမစရောအဲ့မှာတိတ်နေမှာပဲတရားနာတာတရားထိုင်နေအဲ့မှာဆရာကြီးပြညာနာတာပါဆိုနိနာလေးကတိတ်ကောင်းတာအဆရာကြီးကမိကဆောင်ဆောင်နေတာမဟုတ်ဆိုရင်တရားနာတာထိုင်နေတရားနာတယ်ထိုင်နေတရားနာတာနဲ့တိတ်နေမှာတလုံးနဲ့ကျူတာတနည်းခုတ်ပြီးအလုံးမလုံးတော့ဘာမှမရဘူးဆိုတော့ဒါကိုပြောသိချင်တာအဲ့ဒီကနေကမှနောက်ဆိုတော့ဟိုတနည်းခွဲလောက်နေတော့ဆရာတော်ဥက္ကမကပြန်ပြီးတော့မှရောက်လာတယ်နော်ပရိသတ်ကမုတ်ကတန်တန်းဟောဟောအလုတ်တွေအလုတ်တွေဟောဟောအရှုခံအရှုညာဟောဟောတိုက်ပြီးတော့မှမိတဲ့တည်းရှိတော့ပရိယတိကရှိနေတယ်ဒီလိုအောင်မြင်တဲ့ဘဝကိုရောက်ဖို့ရှင်းလားအဓိကပြောရှင်းတာမန်မချရည်ဟန်မကြောက်ဟန်ကြစီတယ်မန်ချတာဒါတို့ကဘယ်လိုလေးရှင်းတာအဘိဓိပြေပြေပြေအဘရာဒါဒါလေးရှင်းတာအလိုက်ကိုပညာရှာနေတဲ့အချိန်မှာရှေတုပစုံဝေဆွေချင်းမဟာဓမ္မစီရတယ်မဟာလင်္ကာရပဲမဟာအကြီးရပဲပြေးချင်ခါလိုက်တာအဲ့ဒါလေးခံနေဘဝမတက်တော့ဘူးအားလုံးပေါ့ကအဲ့ဒါလေးမခံမှဘဝကအောင်နေမှာတုတ်တက်ရှင်းမရှင်းလားအားရတုတ်တက်စီတယ်လို့တကယ်တော့အောင်မြင်တဲ့ကမ္မထဆရာတယောက်ဖြစ်စီခြင်းလို့ထိတ်တန်းရောက်တဲ့ပုဂ္ဂိုလ်တရားဖြစ်စေခြင်းလို့ဆရာသားမှချမ်းနဲ့ခြေသက်တယ်မှန်ပါပါရှင်ရှင်ပါအာလောဘပါလာပြီဒါတော့ကုကုတိုင်းကကိလေသာချုပ်တဲ့နေတာကိုအကျင့်လေးအဖန်ဖန်ထက်ထက်မြင်ဖို့အောင်ကြိုးစားထားမှာကုတ္တိဒီကိုကိလေသာချုပ်နေရတဲ့ဘဝကိုပို့ဆောင်နိုင်တယ်မှန်ပါပါရှင်ရှင်ပါအဲ့ဒါကြောင့်ပေါ်လာတဲ့ကိလေသာလေးကဖြစ်ပြီးပြက်တယ်လို့ဗာသက်စာရောပါပါဘုရားရှင်ကလာတိရတဲ့ဉာဏ်ကကံလေကအမှုရသစ္စာမတိကောဒုက္ခပရိဒေဝဒုက္ခဒေါမနတာဥပါယနာလာဟုလားကျိတ်တဲ့လောကနာပဲပြုံပြုံလေးနဲ့အေးအေးဆေးဆေးတည်တည်နေနေလေဟုတ်လားကိုကိုတိုက်ခိုက်လာတဲ့ပုဂ္ဂိုလ်ကိုကျေးဇူးရှင်လို့ပြောပေါက်ပါလေအဲ့တော့တော့တိုက်ကိုတရားလာစေတာအာဥဒ္ဒနာရပါတဲ့ညာဖြစ်တဲ့ဟောအဲ့ဒီအတ္တမနာထောင်းတော့ကိုယ်နှလုံးသားကတုံ့သွားလားခါသွားလားမကျေနပ်ချက်ကြီးပေါ်လို့လားပြန်ပြီးတုံ့ပြန်ချင်တယ်လားခါသွားလားမှိုင်သွားလားလုပ်ငန်းကိုနောက်ဆုတ်သွားလားစစ်တကျသွားလားအဲ့ဒါမျိုးပါလေဓမ္မရဲ့ဖြစ်ပါလေဟုတ်လားဟုတ်ပါဘူးအဲ့ဓမ္မရဲ့ဖြစ်ပဲအဲ့ဒီအတန်မျိုးချန်လိုက်လို့ကိုယ့်ဘက်ကကျန်ကျန်လည်းနဲ့ပြန်ပြီးတုံ့ပြန်လိုက်လို့ဆိုရင်ကိုရှုံးပြီကိုရှုံးမှန်းဟုတ်လားဘလလောကနဲ့ဘုဒ္ဓကဘလဝေပံပုတ်ခတ်တိုက်ခိုက်နေတယ်ကိုလိုတာကိုလိုအဲ့ဒီတိုက်ခိုက်လာတဲ့လူတွေကိုတရားစစ်ပြီးရဲ့ဆရာကြီးပါလားလို့ဂျေဇုတင်ပြီလားဂျေဇုရှင်လို့တပေါ်ပေါ်ကဥလာမှုကြီးငိမ့်နေပါလိမ့်မယ်တောက်လာမဲ့မိဟုရင်းနဲ့ငိမ့်လိုက်ကိုဆက်တဲ့စက်ကိုတောက်မှမရဘူးရှင်းလားတောင်းကြလားအဲ့ဒါလောကဓမ္မဒီပါလေလောကဝိကျေဖြစ်ပါလေဒီချက်ကောင်းတဲ့နိစ္စကတော့မရှိပါဘူးရှင်းပါရှင်းပါအဲ့ဒီအချိန်ချင်းဒီမှာများလို့ခဏနိဗ္ဗာန်ကိုအချိန်ချင်းမြင်မှလည်းအမြဲတမ်းနိဗ္ဗာန်ရောက်လို့ဘုလိုရလိမ့်မယ်ပါရှင်းမလားအဲ့ဒီလောကပြိပါလေငြင်းအေးပြီးတော့ငြင်းချမ်းတဲ့သဘောပြောက်ရရှိတာကိုဘာတက်စားလဲဒီမောရာတက်စားသက်သာမိချေဟဲ့ဒါတစ်ချက်ခုတ်ရဲ့လေးချက်ပေါ်လာတဲ့မှာရှုနံကိုကျူးစားလို့ငြင်းကြီးတဲ့ဘဝလောကကြီးကိုကိုယ်တိုင်တိထိုင်နိုင်အောင်ကျွန်တ
조사자와서이로따이또이에나이씨와로또자홍소야